ရှင်ရွာဖျားရှင်နာမတော်ကိုချီးမွမ်းပါတယ်။ဒီကနေ့ကျတော့ဘာကြောင့်ကိုကျွန်တော်လှိလာရင်းနဲ့ခွန်အားယူကြမလဲဆိုလို့ရှိရင်ဘုရားခင်အင်းအတူပါရှိခြင်းဘုရားခင်အင်းအတူပါရှိခြင်းလို့ပြောတဲ့ခါမှာတနည်းအားဖြင့်ဘုရားခင်မျက်မှောက်တော်ပဲထွန်းမြောက်ကြတဲ့ခါကြီး30တော့ငယ်73ကနေ79ကြားတဲ့ဟာကိုကျွန်တော်အထူးသဖြင့်လှိလာခြင်းနဲ့ဘုရားခင်အတူပါရှိခြင်းကိုကျွန်တော်ခွန်အားယူကြမှာဖြစ်တယ်။မောရှိကဒီလူတွေကကိုရောရဲ့လူတွေဖြစ်တယ်ကိုယ်တော်တိုင်အကျွန်ုပ်တို့နဲ့တူသွားပါကိုယ်တော်တိုင်အကျွန်ုပ်တို့နဲ့တူမသွားဘူးဆိုလို့ရှိရင်တော့ဤအရက်ကနေထွက်ခုမပြုတ်ပါနဲ့ကိုတော်ကိုတိုင်လမ်းမပြလို့မဖြစ်ဘူးကိုတော်ကိုတိုင်ကကျွန်ုပ်တို့ကိုလမ်းပြပါလမ်းမပြဘူးဆိုလို့ရှိရင်တော့ဤအရက်ကနေထွက်ခုမပြုတ်ပါနဲ့ဆိုပြီးမှမောရှိကဖျားကိုတုတ်ပြတယ်ဒီကနေ့အထူးသဖြင့်ကျွန်တော်ယုံကြည်သူတက်တာများတိုင်းထင်ရှားစွာပြတ်တော်ဖျားတခင်ဤအတူပါရှိခြင်းကိုကျွန်တော်တို့တကွာလေ့လာဖို့ဖြစ်တယ်ဖျားခင်နေကောင်းကင်ဘုံ၌ရှိတော်မူသောဖျားဖြစ်တယ်။နေရာတိုင်း၌ရှိတော်မူသောဖျားဖြစ်တယ်။ယုံကြည်သူများထဲ၌ဘုရင်တော်အဖြစ်ကျင့်ဝတ်တော်မူသောဖျားဖြစ်တယ်။ယုံကြည်သူများ၌ထင်ရှားစွာပြတော်မူသောဖျားဖြစ်တယ်။ထင်ရှားစွာပြတော်ဖျားခင်ဤအတူပါရှိခြင်းဒီအကြောင်းကိုကျွန်တော်အတူတကွလေ့လာကြမှာဖြစ်တယ်။ဟာလေလုယာ။စေနှလုံးသားကိုလည်းကျွန်တော်တို့အစဉ်သင့်ပြင်ဆင်ထားဖို့ရတဲ့ယေရှုနာမ၌ဖြစ်ခေါ်လိုပါတယ်။လောကမှာဘာသာကြီးအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်ယုံကြည်သူတွေမှာထူးစားတာကတရားတစ်ခုပဲရှိတာမဟုတ်ဘူး။ဘာရှိတာလဲ။ဖရားပါကျွန်တော်တို့တူရှိတဲ့ဖရားဖြစ်တယ်။ဖရားတခင်နှုတ်ကပတ်တော်ကကျွန်ုပ်တို့နဲ့အတူကျွန်ုပ်တို့အแทမှာရှိတယ်။ဘယ်လို့ရှိနော်။ကျွန်တော်အပြင်သွားတဲ့အခါမှာအင်မာကျင်ကျတဲ့ဖရားမဟုတ်ဘူး။အဲ့ဒီဖရားကို၌ကကျွန်ုပ်တို့နဲ့အတူရှိတော်အီမနွေလဖရားဖြစ်တယ်။ပထမဆုံးဖရားတခင်ရဲ့အတူပါရှိခြင်းဆိုတာဘယ်အရာကိုဆိုလိုပါသနည်း။ကျွန်ုပ်တို့အသက်တာမှာဘုရားခင်ရဲ့အတူပါရှိခြင်းကိုကျွန်တော်ဘယ်အရာနဲ့ကျွန်တော်သက်တည်ပြနိုင်မလဲ။ဘုရားခင်အတူပါရှိခြင်းယုံကြည်သူအသက်တာမှာလိုအပ်သလား။လိုချင်လား။မလိုချင်တယ်ဆိုရင်ပါဇက်နဲ့ပြောယူနေတဲ့ဘုရားခင်အတူပါရှိခြင်းကကျွန်တော်ရရှိနိုင်လား။မရပါဘူး။ဘုရားခင်ရဲ့အတူပါရှိခြင်းလို့ပြောတဲ့ခါမှာအချက်နှစ်ချက်လေးနဲ့ကျွန်တော်အကုန်လုံးကျွန်ပြောချင်တဲ့အရာအကုန်လုံးကိုကျွန်တော်ခြုံငုံပြီးအချက်နှစ်ချက်လေးနဲ့ကျွန်တော်ပြောချင်တယ်။နံပါတ်1ကကျွန်တော်အသက်တာမှာဘုရားခင်ကြီးလမ်းပြပို့ဆောင်ခြင်းအဲ့ဒါကဘုရားခင်အတူပါရှိခြင်းပဲ။ဘယ်လို့ရှင်တော့ကျွန်တော်အသက်တာမှာသရှင်သောဝိညာဉ်တော်ဤအုပ်ဆိုးခြင်းနဲ့ထင်ရှားစွာပြတော်ဘုရားခင်ကြီးအတူပါရှိခြင်းဖြစ်ပါတယ်။ဒီကနေ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်လေ့လာဖို့ဖြစ်ပါတယ်။ကျွန်တော်ဘုရားခင်ရဲ့အတူပါရှိခြင်းကပဲနေရာမှာထင်ရှားတတ်တာလေ။ယုံကြည်သူများဆွေးတဲ့နေရာဝတ်ပြုကိုယ်ွယ်ခြင်းမိသားစုဖွဲ့ခြင်းဖျားစီကူနေတဲ့အချိန်မှာချင်းမောင်ကိုယ်ွယ်ခြင်းတွေဆိုတဲ့အခါမှာတကယ်ပဲဖျားတခင်အချို့တွေရှင်တော့ကျွန်တော်ဘယ်လိုပြောဆိုဖျားတခင်မျက်မှောက်တော်ခံစားတယ်လို့ပြောတယ်နော်ဖျားတခင်တူပါရှိခြင်းနင်းနေတူတူနဲ့ဖျားတခင်စကားပြောခြင်းအတားတူလို့ကြားရတယ်ဖျားเจ้าမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်ဖျားတခင်နာမ၌ကျွန်တော်ဆွေးတဲ့နေရာမှာဖျားတခင်အတူပါရှိခြင်းကထင်ရှားတတ်တယ်ဘယ်လိုရှင်တော့ယုံကြည်သူတအိုးချင်းစီရဲ့တက်တာမှာဖျားတခင်ရဲ့အတူပါရှိခြင်းကိုထင်ရှားနိုင်တယ်။ဆိုတော့ဖျားကိုချစ်တဲ့ယုံကြည်သူ၊ဖျားမျက်နာတော်ကိုရှာတဲ့ယုံကြည်သူမှာထင်ရှားစွာပြတဲ့ဖျားတခင်ရဲ့အတူပါရှိခြင်းကိုကျွန်တော်ခံစားနိုင်တာဖြစ်တယ်။ဖျားတခင်အတူပါရှိခြင်း၌ထင်ရှားသောအရာများ၊မောင်းနေတဲ့လက္ခဏာများကျွန်တော်တို့အတက်တာမှာယုံကြည်သူတက်တာမှာဖျားတခင်အထင်ရှားစွာကျွန်တော်နဲ့တူပါရှိခြင်းကိုကျွန်တော်ပါလက္ခဏာနဲ့ကျွန်တော်ပြနိုင်မလဲ။နံပါတ်1ဝိငင်တော်တူတည်ခြင်းအရင်အရေးကြီးတယ်ဝိညာဉ်တော်တုတ်ထင်းချင်းဆိုတာဘာကိုပြောတာဖြစ်မှာလဲကျင်းစာဖတ်တဲ့အခါမှာအဲ့ကျင်းစာအဖြစ်ဝိညာဉ်တော်ကကျွန်တော်ကိုတုတ်ထင်းနိုင်ပြီးလူတယောက်တက်သိခါနဲ့အဲ့တက်သိခါချက်ပဲတဲ့ပဲကျွန်တော်နှလုံးကိုထိတဲ့ဟာတွေရှိတတ်တယ်ဝိညာဉ်တော်ကကျွန်တော်ကိုတုတ်ထင်းတာတချင်းစုံနေတဲ့အချိန်မှာရန်စစ်တဲ့မှာခံစားတဲ့ဝိညာဉ်တော်တုတ်ထင်းချင်းအရင်အရေးကြီးတယ်တယောက်တည်းပဲအလုံးလုံးနေတဲ့အချိန်မှာလမ်းလျှောက်နေတဲ့အချိန်မှာနှလုံးသားထဲမှာဝိညာဉ်တော်ကတဲ့ရှင်မှာကျွန်တော်ထိတဲ့အချိန်ရှိတတ်တယ်ဝိညာဉ်တော်တုတ်ထင်းခြင်းရခြင်းတယ်ဆိုလို့ရှင်တော့ဖျားဘက်ကိုအာရုံပြုတာများပါဝိညာဉ်တော်ကတုတ်ထင်းလိမ့်မယ်ဝိညာဉ်တော်ရဲ့စကားပြောခြင်းဇာတိကတန်ကြားဖို့ရတူရှိလားနားထဲမှာတစ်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 အလိုနဲ့ကြားတာလားဒါပေမဲ့ဖျားတွေကလည်းကျွန်တော်စကားပြောတယ်ဆိုတာကလူတွေကျွန်တော်ဒီလိုမျိုးစကားပြောတဲ့ပုံစံမျိုးနဲ့ပြောတာကတော်တော်ကိုရှားတယ်အရင်တော့မောရှိတို့ခေတ်တမောင်းခေတ်မှာကြတော့prophet တွေအားဖြင့်ဘုရားစကားပြောတာကအဲ့ပုံစံမျိုးတွေပြောတာအများကြီးပဲဒါမဲ့လည်းယုံကြည်သူတက်တာမှာအဲ့လိုပုံစံမျိုးနဲ့ဘုရားရှင်စကားပြောတာကအရင်ကိုရှားတယ်ကျွန်တော်ဘယ်လိုနဲ့စကားပြောတတ်လဲဆိုလို့ရှင်တော့
ကျွန်တော်ကျင်းစာဖတ်ခြင်းအဖြစ်မောင်းရင်လည်းတခြင်းတွေဆိုနေတဲ့အချိန်မှာတရားဟောတာကိုကျွန်တော်နားထောင်နေတဲ့အချိန်မှာစွတ်တောင်းတဲ့အချိန်မှာဘုရားသခင်ကကျွန်တော်တို့ကိုတခါတလေဘယ်လိုနဲ့စကားပြောတတ်လဲဆိုတော့ရှိတ်လျှော့လိုက်ပါခွလွတ်လိုက်ပါတေးခါလိုက်ပါအဲ့ဒါခဏထားအောင်ဘုရားကြောင်းသွားလိုက်ပါကျင်းစာဖတ်လိုက်ပါစစ်ထဲမှာနူးစော်မှုရတဲ့ပုံစံမျိုးစစ်ထဲမှာဖခင်ကကျွန်တော်ကိုစကားပြောတတ်တယ်။ပြီးအရန်စစ်ပြနေတဲ့အချိန်မှာစစ်မပြနဲ့တိပက်မှာငါရှိတယ်။ဝတ်မနေနဲ့တိပက်မှာငါရှိတယ်။နှုတ်ကပတ်တော်အဖြစ်ကျွန်တော်ကိုဖခင်ကကျွန်တော်ကိုပြင်စကားပြောတာလို့တက်တာမှာကြုံဘူးကြလား ကြုံဘူးပါ။ကြုံကြည့်သူတက်တာမှာလွတ်လားဖခင်ရင်စကားပြောခြင်းလွတ်တယ်ကျွန်တော်လွတ်တယ်လူချင်းနေဆိုတော့မလုပ်ရပါလဲဖျားဖက်ကိုမြန်မြန်အာရုံပြုရတယ်။ဟာလေလုယာ။နှုတ်ရှာပါဇက်ကိုပြစ်သိပ်ပြခြင်း။ဒါကဖျားရည်အတူပါရှိရှင်ရဲ့တို့ထင်ရှားတဲ့အရာပဲ။နှုတ်ရှာပါဇက်ကိုပြစ်သိပ်ပြတယ်။တရားဟောတဲ့သူအတွက်ပဲမဟုတ်ဘူးနော်။တက်တိခံတဲ့အခါမှာအဲ့တက်တိခံချင်းသားပြီးလူတယောက်ပြောင်းလဲသွားတယ်။ခုနာပြင်ရတယ်။ဒီနှုတ်ရှာပါဇက်ကပြောတတ်ယုံလေးနဲ့အပြောကောင်းညွန်လေးနဲ့လူတွေကိုပြောင်းလဲတာမဟုတ်ဘူးဝိငင်တော်ကပြီးသိတယ်လို့ခေါ်တယ်အတိတ်ကတော့ဝိငင်တော်ကတကူတော်နဲ့ဒီနှုတ်ရှာပါဇက်ကိုလွန်းကြုံခြင်းလို့ခေါ်တယ်အဲ့နှုတ်ရှာပါဇက်ကိုဝိငင်တော်ကတကူပြီးတယ်ဝိငင်တော်ကအဲ့ဒီနှုတ်ရှာပါဇက်ကိုအသုံးပြုတယ်ဆိုလို့ရှိရင်တော့အဲ့ဒီအရာအဖြစ်တခြားလူတွေရဲ့အသက်တာပြောင်းလဲစေတယ်ဒါကဘုရားကြီးအတူပါရှိခြင်းရဲ့ထင်ရှားတဲ့အရာပဲအသက်တာမှာလွတ်လာပြီးလို့ရှိရင်တော့ဗာလဲမိမိကိုယ်ကိုရောက်ရဲ့တင်းတင်းမှုရှိခြင်းပြီးတော့ဗာလဲဝိညာဉ်စုကြည်စုတေးဟူသောချစ်ခြင်းလူတွေကိုချစ်နိုင်တာဖျားရကြီးကတို့တို့နဲ့တူထင်ရှားစွာပြတဲ့ခါမှာမချစ်နိုင်တဲ့လူတွေကိုလည်းချစ်ချင်းမေတ္တာပြသနိုင်တယ်ဝမ်းမြောက်ခြင်းအထာတော်၌စွန်လင်သောဝမ်းမြောက်ခြင်းအခွင့်နဲ့လက်ရတော်နာမှာအစဉ်နှမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏ဆာလာနံပါတ်7အပိုက်ငယ်7ထဲမှာကျွန်တော်တွေ့ရှိရတယ်အထာတော်၌ဆိုတာကဖျားရကြီးထင်ရှားစွာပြတဲ့နေရာမှာဆုံးလေးနဲ့ဝမ်းမြောက်ခြင်းရှိဘုရားတခင်ဝိညာဉ်တော်ကကျွန်တော်တို့ကိုအုပ်ဆိုးတဲ့အခါမှာဝိညာဉ်တော်ကတီးပြီးတဲ့အရာကိုဝိညာဉ်နဲ့တီးလို့ခေါ်တယ်။ဘာလို့ရှိ ਉ မှာလဲငင်သက်ခြင်းစိတ်ရှိခြင်းရန်တော်တာထွက်တတ်လားစိတ်တူတတ်လားဝိညာဉ်တော်ကကျွန်တော်အုပ်ဆိုးလာတဲ့အခါမှာစိတ်တူတတ်တဲ့သူကဘယ်လိုဖြစ်သွားလဲရှိရှိခြင်းရပါဖြစ်တယ်။ဘယ်လိုရှိတော့ဗာလဲကျေးဇူးပြုခြင်းကျေးဇူးပြုတယ်ဆိုတာသူများကိုတနာတယ်ကိုငင်မဆခြင်းနဲ့စိတ်တွေပေါ်စီလာကဝိညာဉ်တော်ကကျွန်တော်အုပ်ဆိုးတဲ့အခါမှာဘယ်လိုရှိမှာလဲကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနှုံရက်ပင်မွေခြင်းကာမဂုဏ်ချုပ်တေးခြင်းဒီຢာတွေကကာလတိခံခြင်းကအခန်းငယ်20နဲ့23ထဲမှာကျွန်တော်တွေ့ရှိရတဲ့ဝိငင်တော်ရဲ့အကျိုးမဟုတ်လားဝိငင်တော်ရဲ့အသေးများလို့လည်းခေါ်တယ်ဒါတွေကကျွန်တော်ဘယ်ချိန်မှာရတာလဲကျွန်တော်ຢာတိနဲ့အသက်မရှင်ဘဲနဲ့ဝိငင်တော်ရဲ့လမ်းပြပို့ဆောင်မှုတိုင်းကျွန်တော်တက်ရှင်တဲ့ခါမှာဝိငင်တော်ကကျွန်တော်တက်တာမှာလုတ်ပြီးတဲ့အရာများသေးပြီးတဲ့အရာများဖြစ်တယ်ဒါတွေကဖျားတကြီးထင်ရှားစွာပြတဲ့အတူပါရှိခြင်းရဲ့လက္ခဏာများဖြစ်ပါတယ်။အမေပြောလို့ရှိရင်တော့ဖျားကြီးအတူပါရှိတယ်လို့ကျွန်တော်ပြောမှထင်ရှားစွာကျွန်တော်တွေ့မြင်နိုင်တဲ့အရာများကဘေးဒုက္ခတွေဆင်းရဲခြင်းတွေကြုံတွေ့တဲ့အခါမှာအဲ့ဒီထဲကနေလွတ်မြောက်ခြင်းပြတဲ့အရာကအေးတကယ်ပဲဖျားခင်အတူပါရှိလို့ပဲဆိုတော့တသိခနိုင်လို့အကယ်၍တည်မင်းနေအရေးလွန်မှုတော့ခြိုက်တဲ့သူရှောက်သွားရတော့လေဘီရန်တဲ့ကိုမကြောက်ပါ။ဘာကြောက်လဲကိုယ်တော်ဒီအကျွန်ုပ်နဲ့တူရှိတော်မူတယ်ဖြစ်၍လန်ဒန်တော်နဲ့တောင်ဝိတော်ကအကျွန်ုပ်ကိုချင်းသာရှိတယ်။ကျွန်ုပ်တို့မှာတခါလေဒုက္ခတွေဆင်းရဲခြင်းတွေကြုံတတ်တယ်။ဒါမဲ့လေဖရာခင်ကကျွန်ုပ်ကိုထင်ရှားစွာအတူပါရှိတဲ့ခါမှာကြတော့စိုးရိမ်ပူပန်ခြင်းမရှိဘူး။ဟာလေလုယာ။ဖရာခင်ကလွတ်မြောက်ခြင်းကိုလည်းကျွန်တော်ပြည်တာဖြစ်တယ်။ဘယ်လို့ရှိတော့စွတ်တောင်းခြင်း၌တရှင်သောဝိညာဉ်တော်၏ကိုငင်မဆခြင်းဖျားကြီးအလိုတော်နဲ့အငင်းဆုံးမတော်မူခြင်းကျွန်ုပ်တို့မှာဖျားရှိတယ်အဲ့ဒီဖျားကကျွန်ုပ်တို့ကိုအတ္တလမ်းပြပူဆောင်တဲ့ခါမှာကြတော့တောင်းတဲ့စုတွေကိုလည်းဖျားခင်အလိုတော်တိုင်းဖြစ်ဖို့ရန်အတွက်ဝိညာဉ်တော်ကမှဆတယ်ဖျားကြီးအလိုတော်နဲ့အငင်းစုတောင်းတတ်ဖို့ရန်အတွက်ဝိညာဉ်တော်ကကျွန်တော်တို့ကိုတုံ့တင်တာဖြစ်တယ်ထင်ရှားစွာပြတဲ့အတူပါရှိခြင်းကတာမန်ယုံကြည်သူတွေမှာမရကြဘူးဘာကြောင့်လဲဖျားရခင်ကိုချစ်တဲ့သူတွေမှာပဲထင်ရှားစွာပြတဲ့ဖျားရခင်မျက်မှောက်တော်ဖြစ်တယ်။ဖျားရခင်အတူပါရှိခြင်းဖြစ်တယ်။လူတွေရှေ့မှာမျက်နှာသာရစီတယ်။ယောသတ်ရဲ့တက်တာမှာကပောက်ချက်ခန်းကြီး39အငယ်3နဲ့4အငယ်21နဲ့23တဲမှာဖျားရခင်ကယောသတ်နဲ့တူရှိတော်မူ၏။ယောသတ်နဲ့တူရှိတဲ့အခါမှာကြတော့သူဟာလူလေသမျှ၌အောင်မြင်ခြင်းလည်းရတယ်။
လူတွေရှိတာမျက်နှာသာလဲရတယ်ဖော်တီဖာရဲ့အိမ်မှာနေတဲ့ကျင်မှာလဲမျက်နှာသာရတော့ဖော်ချီဘာရဲ့လက်အောက်မှာတော့ခန့်ချင်းခံရထောင်ထဲရောက်ပြန်တော့လဲဖျားကယောသက်နဲ့တူရှိတဲ့ခါမှာထောင်ထဲမှာလဲဖျားကယောသက်ကိုကောင်းကြည့်ပြီးတယ်အဲ့တကြောင်ဖျားခင်ရဲ့ထင်ရှားစွာအတူပါရှိခြင်းကလူတွေရှိမှာမျက်နှာသာရရှိတယ်အောင်မြင်ခြင်းကိုရရှိစီတယ်ဤတည်လာလူမျိုးတို့ရဲ့တမိုင်းတွေမှာသူတို့ကဘယ်အချိန်မှာစစ်ရှုံးတယ်လဲဆိုလို့ရှိရင်ဖျားသခင်သူတို့နဲ့အတူမရှိတဲ့ခါမှာသူတို့ကစစ်ရှုံးတယ်ပြောလို့ရှိရင်တော့ဗာလဲထင်ရှားစွာပြတဲ့ဖျားသခင်ရဲ့အတူပါရှိခြင်းမှာကျွန်တော်တတိရှိစီတယ်ဒါဝိဒ်ရဲ့အသက်တာကိုကျွန်တော်လေ့လာတဲ့ခါမှာလေဓမ္မရာဇဝင်ပထမဆုံးခန်းကြီး16အငယ်18မှာဖျားသခင်ကဒါဝိဒ်နဲ့အတူရှိတယ်ဖျားသခင်ကဒါဝိဒ်နဲ့အတူရှိတဲ့ခါမှာကျတော့ရန်သူတူတဲ့အမတားမအားကြီးတဲ့အတွေ့အကြုံလည်းရှိတဲ့ရန်သူကိုလည်းမကြောက်ဘူးဒါဝိကဖျားကငါနဲ့အတူရှိပါတယ်ဆိုတာ तू ကကောင်းကောင်းတည်တဲ့ခါမှာကြတော့ရန်သူတွေကိုလည်းမကြောက်တတ်သိရှိတယ်ပြီးလို့ရှိရင်ပေတရုနဲ့တမန်တော်များကဖာရိဇဲတွေကျင့်တပုဂ္ဂိုလ်တွေကသခင်ယေရှုအကြောင်းကိုဝင်းကားတတိခံတဲ့ခါမှာဖန်ဆင်းကြတယ်ချုပ်ခန်းတဲ့ထဲ့တယ်ငင်းပန်းနေစက်တယ်ဒါပေမဲ့ဖျားရခင်ရထင်ရှားစွာပြတဲ့အတူပါရှိခြင်းပီတရုနဲ့တူရှိတဲ့အခါမှာလူ့စကားတဲ့ဖျားရခင်စကားကိုနားထောင်သစ်ပါ၏မင်းတို့စကားကိုငါတို့နားမထောင်နိုင်ဘူးဖျားရခင်ခိုက်တဲ့အလုပ်ကိုပဲငါတို့လုပ်မယ်တတိရှိရှိတယ်ဖျားရခင်ရထင်ရှားစွာပြတဲ့အတူပါရှိခြင်းကျွန်တော်တို့မှာရှိတဲ့အခါမှာကြတော့လူတွေရှိမှာကျွန်တော်မျက်နှာသာရနိုင်တယ်အောင်မြင်ခြင်းကိုကျွန်တော်ရရှိနိုင်တယ်တတိတွေရှိစီတယ်အပင်နောင်တာတွေရစီတယ်စိတ်နစ်ချစီတယ်တေးခံခြင်းတွေရှေ့စီတယ်ခွလွခြင်းတွေရှေ့စီတယ်ရဲကြောစွာပေးခံခြင်းမဟုတ်နဲ့ပေးခံလူတန်းလူတဲ့စိတ်စာနာတွေကိုလည်းကျွန်တော်ရရှိတာဖြစ်တယ်နံပါတ်2ဖျားရခင်ရဲ့တူပါရှိခြင်းကိုလိုလားတောင်းကြရမယ်ကဲဒါဆိုလို့ရှိရင်တော့ထင်ရှားစွာပြတဲ့ဖျားရခင်ရဲ့တူပါရှိခြင်းကိုကျွန်တော်တို့ကအခုနပြောတဲ့အရာတွေကိုကျွန်တော်လိုလားတောင်းတရမှာဖြစ်တယ်ဒါဝိဒ်အရန်ကိုကြောက်ခွန်းသားရတယ်ဒါဝိရဲ့တက်တာ။ तू ကရှင်ပြန်တက်တဲ့ခါမှာပထမဆုံးမလုပ်တာလဲ။ဖျားရခင်ပရခင်တက်တာ။ဖျားရခင်နေတက်တာတော့ကို तू ရှာတယ်။ဆောလုခိမှာတက်တာတော့ကဘယ်ကြောက်မှန်းတော့မသိဘူး။ဒါမဲ့ဒါဝိကနန်းတက်လာတာနဲ့ဖျားရခင်တက်တာတော့ဘယ်မှာရှိလဲဆိုတာရှာတယ်။ဖျားရခင်ပရခင်တက်တာကဘာကိုပုံဆောင်တာလဲ။ဖျားရခင်အတူပါရှိခြင်း။ဆောလုမင်းကဖျားရခင်အတူပါရှိခြင်းကိုသူ့တက်တာမှာမလိုလားဘူး။ဒါဝိကပထမဆုံးအဲ့ဒါကိုမရရအောင်တို့နားတော်တဲ့ကိုယူဆောင်သွားတယ်ဒီကနေ့လဲကျွန်တော်ဒီဖျားရခင်ထင်ရှားစွာပြတဲ့အတူပါရှိခြင်းကဒီတိုင်းပဲနေတော့ကျွန်တော်မှာရရှိနိုင်မှာမဟုတ်ဘူးဒါဝိကဲသူပဲကျွန်တော်လိုလားတုံတာမှုရှိရမှာဖြစ်တယ်ဖျားရခင်ဒီအတူပါရှိခြင်းကိုတောင်းလျှောက်ရမယ်တရှင်တော်ဝိညာဉ်တော်ဤအုပ်ဆိုးခြင်းတော့အမြဲတမ်းပြောတယ်မနဲ့အိယာထတာနဲ့ကျွန်တော်ဒီနှုတ်ရှာပါဆက်ကိုဖျားကအုပ်ဆိုးဖို့ရတဲ့အတွက်ကျွန်တော်ပြောရမယ့်စကားတွေလုပ်ရမယ့်အရာတွေကိုဖျားကလမ်းပြပူဆောင်ဖို့ရတဲ့အတွက်ကိုတော့ထင်ရှားစွာကျွန်ုပ်နဲ့တူရှိတော်မူပါပြောရမယ့်စကားတွေကိုလည်းကိုတော့ဝိညာဉ်တော်အဖြစ်ဖော်ပြပါနော်တင်နှုတ်ဆက်ပါဇက်ကိုလည်းကိုတော့ထိန်းချုပ်ပေးပါနော်ဆိုတော့ကျွန်တော်ဖျားကြီးရှင်မှာစွတ်တော်ရတယ်ဟာလေလုယာရှင်မတဲ့ခန်းကြီးခုနှစ်အခန်းငယ်ခုနှစ်ထဲမှာဘာအကြောင်းရေးတာတွေ့ရလဲကြိုက်လားအကျင်ပိုင်အဲ့ကျန်းစာကိုပါအတွက်ကြိုက်တာလဲကောင်းကြီးရဖို့ဟုတ်ပြီကျွန်တော်ပြောပြခြင်းတယ်ရှင်မာတဲ့အခန်းကြီးခုနှစ်အငယ်ခုနှစ်မှာတောင်းကြလောတောင်းလေရပြီရှာကြလောရှာလေတွေ့ပြီတကားကိုခောက်ကြလောခောက်လေဖွင့်ပြီတောင်းတော်သူမိတွေကယာဤရှာတော်သူတွေကတွေ့ဤခောက်တော်သူမိတွေကဖွင့်ပြီဘယ်အရာကိုပြောတာလဲဒီကျန်းစာကကျွန်တော်တို့ဘာကိုတောင်းခိုက်တာလဲ။ကဲအဲ့ဒီအကြောင်းကိုပဲရှင်တို့ကာကရေးတာကအရန်ရှင်းတယ်ဖတ်ကြအောင်အားလုံး။ဒီလိုဒီအဆိုးဖြစ်လက်ပင်ကိုသားတို့အားကောင်းသောအရာကိုတည်တတ်လေထုံမြမကကောင်းကင်မုံလာရှိတော်မူသောတင်တို့အဘာသည်စွတောင်းသောသူတို့အားတရှင်သောဝင်တော်ကိုသား၍ပြီးတော်မူမည်မဟုတ်လောဟုမိတော်မူ။ဘာကိုတောင်းခိုက်တာလဲ။တရှင်သောဝင်တော်ဒီအကြောင်းကိုအခုနကျွန်တော်တောင်းကြလို့တောင်းလီရလိမ့်မယ်ဆိုတာခုစားတစ်ချက်တော့ကျင်းစာကိုတစ်ချက်တော့ကြည့်ပြလိုက်ပါတပံငါဆိုဒီကတောင်းကြလို့တောင်းလီရရှာကြလို့ရှာရင်တွေ့ပြီအားကိုခောက်ကြလို့ခောက်လီဖွင့်ပြီ
ောင်းသောသူမိဒီကရဤရှာသောသူလည်းတွေ့ဤခောက်သောသူအားလည်းတကားကိုတွင်သင်တို့တွင်အဘာဖြစ်သောသူ၌သာဒီမုတ်ကိုတောင်းလျင်အဘာဒီတောက်ကိုပေးမိတော့ငါကိုတောင်းလျင်ငါအစားမွေးမွေးကိုပေးမိတော့ဥကိုတောင်းလျင်ကိမိကောက်ကိုပေးပြီးတော့သင်တို့ဒီအစိုးပြည့်တဲ့ဟုတ်ပါပြီအဲ့ဒါကျော်ရစားကဲအခုနရှင်မတဲ့ပြောတဲ့စကားကိုပဲရှင်လုကာကအသေးစိတ်နဲ့ပြန်ရှင်းပြတယ်တခင်ယေရှုရဲ့ဆိုလိုတဲ့စကားကိုပြန်ရှင်းပြတယ်ဘာတောင်းခိုက်တာလဲတန်ရှင်းတာအေဂျင့်ပိုက်တောင်းချင်တဲ့ဟာကလောကအစီအစဉ်ဥစ္စာမဟုတ်ဘာတောင်းခိုက်တာလဲတရှင်တော်ဝိညာဉ်တော်အဲ့တရှင်တော်ဝိညာဉ်တော်ကတခါတလေအထက်ကတကူးလို့လည်းပေါ်ပြတယ်ရှင်လုကာခန်းကြီး24အငယ်49မှာဆိုလို့ရှိရင်တော့အထက်ကတကူးလူလဲပေါ်ပြတယ်။အဲ့ဝိငင်တော်ကဘယ်လိုမျိုးဝိငင်တော်ပုံစံမျိုးလဲ။ဝိငင်တော်ရဲ့လမ်းပြပို့ဆောင်ခြင်းစကားပြောခြင်းတကူးတော်နဲ့လွမ်းကြုံခြင်းဒီအရာတွေကိုပြောတာဖြစ်တယ်။အဲ့ဒါတွေကိုတောင်းလျှောက်ပါတယ်။ဝိငင်တော်ကိုဖြစ်ခေါ်ပါတယ်။ခက်လာဝိငင်တော်ဖြစ်ခေါ်တာ။ကျွန်တော်ပြောပြခြင်းတယ်ကျွန်တော်အသက်တာမှာအမတားမှလိုအပ်တာကဝိငင်တော်ရဲ့အတူပါရှိခြင်းဖြစ်တယ်။ဝိငင်တော်လမ်းပြပို့ဆောင်ခြင်းဖြစ်တယ်။ဝိညာဉ်တော်တကူတော်နဲ့လွန်းကြုံခြင်းဖြစ်တယ်။ဝိညာဉ်တော်ရဲ့စကားပြောခြင်းဖြစ်တယ်။အဲ့ဒါကိုကျွန်တော်အယံကိုလိုအပ်တဲ့အတွက်ကြောင့်နေ့တိုင်းအဲ့ဒါကိုကျွန်တော်တောင်းလျှောက်တယ်။မနေ့အိယထကျွန်စူတော်တဲ့အခါမှာဒီအကြောင်းကိုပထမဦးစားပြီးကျွန်တော်အမြဲတမ်းတောင်းလျှောက်တဲ့အရာဖြစ်တယ်။ဝိညာဉ်တော်ကိုကျွန်တော်တောင်းလျှောက်ဖို့ပြောတဲ့အခါမှာဝိညာဉ်တော်လမ်းပြပူဆောင်ခြင်းတကူတော်နဲ့လွန်းကြုံခြင်းတွေနော်။ကိုယ်ကမဆောင်မခြင်းတွေကျွန်တော်တောင်းလျှောက်ရမှာဖြစ်တယ်။မိသားစုမှာကျွန်တော်ဘုရားကြီးရဲ့အတူပါရှိခြင်းကျွန်တော်လိုအပ်နေတယ်။အခုနကျွန်တော်ပြောထင်ရှားရောပြတဲ့ဘုရားကြီးရဲ့အတူပါရှိခြင်းနော်မိသားစုမှာလိုအပ်ကြလားလိုအပ်တယ်ပြီးတော့ယုံကြည်သူတဦးချင်းရဲ့အသက်တာမှာလိုအပ်လားဘုရားကြီးအတူပါရှိခြင်းကြောင့်လိုအပ်တယ်ကျုပ်ဒီမှာရှိတဲ့ယုံကြည်သူတက်တာမှာလိုအပ်လားတရှင်တော်ဝိညာဉ်တော်ကိုကျုပ်ဖြစ်ခေါ်နေရပြီးဖို့လိုအပ်တယ်ချို့တွေကဝိညာဉ်တော်ကဖြစ်ခေါ်စရာမလိုဘူးဝိညာဉ်တော်အမြဲချင်းဝတ်တဲ့ဖရာပဲဖြစ်ခေါ်စရာဘာလိုလို့လဲဆိုမှမိခွန်းနဲ့ရှိနေတယ်ဒါပေမဲ့လည်းကျွန်တော်ပြောပြခြင်းတယ်ဝိညာဉ်တော်ဖြစ်ခေါ်တယ်ဆိုတာကနေရပေးခြင်းလို့ခေါ်တယ်ကျွန်တော်ဇာတိအလိုကိုချွတ်ပယ်ပြီးမှဝိညာဉ်တော်ကကျွန်တော်ကိုလွတ်မောဖို့ရအောင်ချုပ်ဖို့ရတဲ့နေရပေးခြင်းဖြစ်တယ်ကျွန်တော်ဇာတိအရန်အားကြီးတယ်အဲ့ဒီတော့ကြောင့်ဝိညာဉ်တော်ကိုနေရပေးဖို့ဝိညာဉ်တော်ကိုဖြစ်ခေါ်ဖို့အရေးကြီးတယ်ဆိုအဲ့ဒီပိုက်ကိုကျွန်တော်ပြောတာဖြစ်တယ်မနေ့အိယာထားတဲ့ဝိညာဉ်တော်ကိုဖြစ်ခေါ်ခြင်းနဲ့ကျွန်တော်အိယာထားကြအောင်ဟာလေလုယာဆုတောင်းတဲ့အခါမှာဝိညာဉ်တော်ဖြစ်ခေါ်ခြင်းနဲ့ဆုတောင်းကြအောင်ဝိညာဉ်တော်ကိုနေရပေးကြအောင်ဒီနေ့ပြောရမယ့်စကားလုပ်ရမယ့်အရာဝိညာဉ်တော်ကိုယ်တော်ကပဲဥဆောင်တော်မူပါဆိုမှကျွန်တော်ဝိညာဉ်တော်ကိုနေရာပြီးပြီမှကျွန်တော်ဖြစ်ခေါ်ဖို့အရေးကြီးပါတယ်။ဖျားရခင်နိုင်ချင်ကကြတော့တို့ပြုလင်တင်တို့နိုင်ချင်ကတော်မူလိမ့်မည်။အပြစ်ရှိသောသူတို့တင်တို့လက်ကိုစင်ကြယ်စေကြတော့စိတ်နှခွားရှိသောသူတို့တင်တို့စိတ်နှလုံးကိုတတ်ရှင်းစေကြတော့ဖျားရခင်နိုင်ချင်ကကြပါဖျားရခင်ကိုကျွန်တော်ချင်ကတဲ့အခါမှာသူကလည်းကျွန်တော်တို့ကိုချင်ကမှာဖြစ်တယ်ဖျားရခင်ဒီငါတို့တွေအဘယ်သူနဲ့မြဝေးတော်မူဒီမဟုတ်ကျွန်တော်ယုံကြည်သူတွေကတရားပဲနှုတ်ကပတ်တော်ပဲရှိတာမဟုတ်အဲ့ဒီဖျားကို၌ကကျွန်တော်တို့နဲ့တူရှိသောဖျားဖြစ်တယ်ဟာလေလုယာအဝေးမှာမရှိဘူးကျွန်တော်အထက်မှာလည်းရှိတယ်နေရာတကာမှာလည်းရှိတယ်ကျွန်တော်ကိုကိုငင်မဆားဖို့ရတဲ့အတွက်အရှင်သစ်ဖြစ်တဲ့ဖျားဖြစ်တယ်ဘာတွေခက်ခဲနေလဲဘာဒုက္ခရောက်နေလဲဘာစိတ်ပြက်နေလဲဖျားကကျွန်တော်အနေနာမှာကိုငင်ဖို့ရတဲ့အရှင်သစ်ပဲဒါမဲ့ကျွန်တော်မှာတစ်ခုပဲလိုအပ်တယ်သူ့ကိုနေရာပြီးပြီမှာဖြစ်ခေါ်ဖို့ပဲအရေးကြီးပါတယ်ဟာလေလုယာအာမင်ဒီပြည့်လို့ရှင်တော်နံပါတ်3ကပါလဲဘာကြောင့်ကျွန်တော်တို့ဘုရားသခင်ရဲ့အတူပါရှိခြင်းလိုအပ်တာလဲကျွန်တော်တို့ကဘုရားသခင်ရဲ့လူတွေဖြစ်တဲ့အတွက်ကြောင့်ဟာလေလုယာဘုရားသခင်ရဲ့လူတွေဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ထင်ရှားစွာပြတဲ့အတူပါရှိခြင်းမျက်မှောက်တော်ကိုကျွန်တော်လိုအပ်တာဖြစ်တယ်ဘုရားသခင်လူမဟုတ်ရင်တော့ကိစ္စမရှိဘူးကျွန်တော်ပြောတဲ့ဟာတွေကကိုနဲ့မဆိုင်ဒါမဲ့လေကိုကဖျားသားသမီးမှိုင်းတော့ထင်ရှားစွာပြတဲ့ဖျားတကြီးရဲ့အတူပါရှိခြင်းကကျွန်တော်လူကိုလွတ်တည်တာဖြစ်တယ်။ဘာကြောင့်လဲမောရှိကပြောတယ်အငယ်ဆက်သုံးပါ။အီလူများတွေကိုရောရဲ့လူများဖြစ်တယ်။ကိုရောကိုတိုင်အတူမသွားဘူးဆိုလို့ရှိရင်အီနီယာကနေမပို့ဆောင်ပါနဲ့တော့။ကျွန်တော်တို့ကဖျားတကြီးလူများဖြစ်တဲ့အတွက်ကြောင့်ထင်ရှားစွာပြတဲ့ဖျားတကြီးအတူပါရှိခြင်းကိုကျွန်တော်လွတ်တာဖြစ်တယ်။ကျွန်တော်တို့ဒီဘဝကဏ္ဍရခရီးသွားနေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်သွားနေတဲ့လမ်းကအင်မတန်မှကျန်တာနဲ့အတွက်ကြောင့်လောကဓာတ်ကအမတမအားကြီးတဲ့ခါမှာကျင်းတန်းတဲ့ဘဝခရီးမှာဖခင်ရဲ့ထင်ရှားစွာပြတဲ့အတူပါရှိခြင်းကိုကျွန်တော်လွတ်နေတာဖြစ်တယ်။ဣသရေလလူမျိုးတွေနှစ်ပေါင်း40အကူတူပြီးကနေခန္ဓာပြည်သူတွားတဲ့လမ်းကအမတမကျင်းတန်းပြီးတဲကန္တရခရီးစဉ်ဖြစ်တယ်။ဖခင်အတူပါရှိခြင်းလူကလွတ်နေတယ်လို့မောရှိကဖခင်ကိုပြန်တုတ်ပြန်တာပြောတွေ့ရှိရတယ်။ထို့နည်းတူပဲကျွန်တော်ယုံကြည်သူတက်တာမှာကျင်းတန်းနေတဲ့ဒီခရီးကိုကျွန်တော်ရှောက်နေတဲ့အချိန်မှာ
จ้าขยี้กับเบ้อชิงที่เจ้าเชี่ยวมาเลยเบ้อชิงมาส่งตันเลยเจ้าไม่ตีแต่พี่แม่เลยเชี่ยวล้านนี่เลยบอกว่าขยี้การได้ยาขยี้เจ้าเชี่ยวนี่เลยบอกว่าจะเชี่ยวมาพยานที่ทิ้งยาจวบพยานเลยมีหมดอตุปาชิจิเจ้าลุ่ยเดพยานที่อตุปาชิมาตาดีขยี้เจ้ากูเจ้าจอดล้านในมาพิจิตรอะไรยาจอดเช่นในมาพิจิตรพี่ลูกชิโนจนเราอุตตระอาภีพยานที่นี่บ่งทิ้งยาในผู้ยันด้วยมอชิกาเปียวเลยกูรอยอตุปาชิจิเนี่ยแต่ชาลูรีเนี่ยจะชานาจินพิเดพยานที่บ่งดอกทิ้งยาผู้ยันพิเดจนเราจงจิตอุตตระมาทิ้งยาจวบพยานที่พยานที่มีหมดอกจนเราบาดจ่อหลวงเลยพี่ลูกชิโนจนเราดูอุตตระอาภีพยานบ่งดอกทิ้งยาผู้ยันพิเดพี่เนาะพยานที่อตุมาปาชิจิไหนส่งชูชินสิเลยเจนซาขณะลีพระเจ้าพระพยาธิงารุเป็นมาชีดอมมูลีปูดอสกาเนชีอิดิลาอมิวสุยาดอสกาหูมูบาพระพยาธิงารุเป็นมาชีดอมมูลีลูรุดีงารุยามเป็นนายนิจาดออคาอเมทเถิงงารุกูอัตเนตวามิวจาบีตกาทุกขางารุกูยีดีล้วนมูลีสีดอยีดีงารุวิญญาปอมาจอดวาบีตกาสงฆาโตยีรุงารุอัตเตตุตึงวิญญาณปอมาจอดวาดีจาบีตกาสาลันนัมบัตตยะนะเซลีไปเยติกาดิงาเรมาจอตุชิยะอิสราเอลุมิวริกาငါတို့ဖက်မှာဖျားကြီးတကယ်မရှိခဲ့တော့ငါတို့ကတော့အရှုံးသမားတွေဖြစ်တယ်အဲ့တော့ဣသီလလူမျိုးတွေကအကြောက်ဆုံးကပါလဲရှင်တော့ဖျားကြီးသူတို့နဲ့အတူမရှိမှကိုအရန်ကိုကြောက်တယ်ဣသီလလူမျိုးများဆွရှုံခြင်းမတော်ကြနဲ့ထာဝရဖျားကြီးဒီလိုပဲနိုင်ရှိတော့မဘူးတွားလင်းရန်သူရှိမှရှုံကြရကြတယ်မောရှိကခါနာပြည်သူတရှူဆက်တယောက်စီလို့တယ်မလားအဲ့ဒါနဲ့ပြန်လာပြီးဆယ်ယောက်ကမကောင်းတဲ့ဖက်နဲ့အရှင်ခံပြီးမှပရိသတ်တွေကစစ်ပြက်ပြီးမှနေတဲ့အချိန်မှာဘုရားကအဲ့နေရာမှာလူအများကြီးတက်တယ်။အဲ့ဒါနဲ့သူတို့ကဟုတ်ပါပြီကွာငါတို့မားပါပြီ။အဲ့ဒီဘီကူငါတို့ပြန်တင်ပိုက်ကြအောင်တွားပြီးစစ်တွေတက်ကြအောင်ဆိုပြီးမှပြောတဲ့အခါမှာမောရှိကဘယ်လိုပြောချင်လဲ။မင်းတို့မတွားနဲ့မင်းတို့ဘက်မှာဘုရားတခင်မရှိဘူး။မင်းတို့တွားရင်လည်းစစ်ရှုံးလိမ့်မယ်။အာမလက်လူမျိုးတွေခန္ဓာလူမျိုးတွေကမင်းတို့ကိုနိုင်လိမ့်မယ်မတွားကြနဲ့မင်းတို့နဲ့တူဖျားတခင်တို့မရှိဘူးသူတို့တွားပြီးတိုက်တဲ့ခါမှာကျတော့မောရှိပြောတဲ့တိုင်းပဲရှစ်ရှုံပြီးမှပြင်လာကြဖျားတခင်အတူမပါရှိတဲ့နေရာမှာဆုံချုံချင်းတို့ရှိတယ်ဝတ်နေချင်းတို့ရှိတယ်ဒီမှာရှင်ဆုံတည်တယ်မလားရှင်ဆုံရဲ့တက်တာမှာဖျားတခင်ကသူနဲ့တူရှိနေတဲ့အချိန်မှာကျတော့ရာသူတွေအများကြီးတက်ခဲ့တာဒါပေမဲ့လည်းဖျားကသူ့ကိုဆွတ်တော်မူတဲ့ခါမှာကျတော့ရာသူတွေကလွယ်လွယ်လေးနဲ့ဖမ်းပြီးမှမျက်လုံးတော်မှာဖောက်ထုတ်ပြလိုက်တယ်။နောက်ဆုံးတော့ဘယ်လိုဖြစ်သွားလဲ။သူလည်းတည်သွားတယ်။ပြီးတော့ဝင်စုကနေရာယူတက်တယ်။ဒီနေရာလေးကကျွန်တော်ယုံကြည်သူတော်တော်လေးကိုတရိထားရမယ့်အရာ။ဖရားတကယ်ထင်ရှားစွာပြတဲ့မျက်မှောက်တော်ကျွန်တော်တို့မှာမရှိတဲ့အချိန်မှာဝင်စုကကျွန်တော်တက်တာမှာနေရာယူတက်တယ်။ဇာတိကကျွန်တော်တို့ကိုလွန်မိုးလာတဲ့အခါမှာဖျားကြောင်တက်ချင်တဲ့စိတ်လည်းမရှိဘူးကျင်းစာဖတ်ချင်တဲ့စိတ်လည်းမရှိတော့ဘူးဆွတောင်းချင်တဲ့စိတ်လည်းရှိမှာမဟုတ်တော့ဘူးနှုတ်ကပတော်နားတောင်းချင်တဲ့စိတ်လည်းရှိမှာမဟုတ်တော့အဲ့ဒီချိန်မှာဇာတိကကိုယ်ကိုလွတ်မှုပြီးမှဝိဉ္ဇောကကိုယ့်ရဲ့တက်တာမှာနေရာယူလိမ့်မယ်ကိုယ့်ကြောင်မိသားစုမှာပြည်တနာရှိလိမ့်မယ်ကိုယ့်ကြောင်အဖွဲ့ရှိတဲ့မှာပြည်တနာရှိလိမ့်မယ်ကိုယ့်ကြောင်တင်းတော်မှာပြည်တနာရှိလိမ့်မယ်ကိုယ့်ကြောင်လုပ်ငန်းမှာပြည်တနာရှိလိမ့်မယ်ဝိဉ္ဇောနေရာယူတဲ့အခါမှာကြောက်ရအရင်ကောင်းတယ်ဖစောလူရဲ့တက်တာကိုကြည့်ကြပါလားဒီမှာထာဝရဘုရားဝိညာဉ်တော်ဒီစောလူမှာထွက်သွား၍ထာဝရဘုရားထံတော်ကသို့သောဝိညာဉ်ဒီနှုတ်ရှက်တက်တယ်ဟာနှုတ်ရှက်တယ်ဒါဝိတော်မှာခဏခဏတက်ဖို့ရရှာတယ်နော်စောလူကမိသားစုမှာဝိညာဉ်စုကနေရာယူတာလားဘုရားကနေရာယူတာလားအတ္တတာမှာဝိညာဉ်စုကနေရာယူလားတရှင်သောဝိညာဉ်တော်နေရာယူလားဘာကနေရာယူတာကြိုက်လဲတရှင်သောဝိညာဉ်တော်နေရယူတာအလုံးကြိုက်တယ်အဲ့ဒီအတွက်ကြောင့်ဘာလို့ရမှာလဲတရှင်တော်ဝိညာဉ်တော်ကိုလိုလားတောင်းတရမယ်ဖျားကြီးအလိုတော်ကိုစောင့်ရရမယ်အတ္တတာမှာတို့ဖျားကြီးအတူပါရှိခြင်းကိုနေ့တိုင်းတက်တိခံစရာတွေတွေ့ရမယ်တက်တိခံခြင်းဖွင့်တဲ့ခါမှာခူးရှိရှိလုံကစပြီဆိုလို့ရှိရင်လုံခဲ့တဲ့နေ့ဆိုလို့ရှိရင်တော့ကြာပြီအော်ဒီယုံကြည်သူကတော့အခုတော့ဖျားကြီးကသူ့ကိုသိပြီးမှစကားမပြောတာပဲအခုတော့တိပိမသူ့ကိုဖျားရည်ရဲ့တူထင်းချင်းမခံစားတာပဲချက်ချင်းကြုံတည်ရတယ်။ဖျားရည်ရဲ့တူပါရှိချင်းထင်ရှားစွာပြတဲ့အရာကအမတားမအမတားမအဲ့ဒီယုံကြည်သူမှလွတ်နေတဲ့အချင်းဖြစ်တယ်။ဘာကြောင့်ကျွန်တော်တို့ဖျားရည်ရဲ့အတူပါရှိချင်းလွတ်တာလဲ
။ဘာကြောင့်လဲ။ကျွန်တော်တို့ကဖျားခြင်းလူတွေဖြစ်တဲ့အတွက်ကြောင့်တဲကနာရခရီးရှောက်နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တက်တာဖြစ်ဖျားခြင်းဘုံတော်ထင်ရှားဖို့လွတ်တဲ့အတွက်ကြောင့်ဖျားခြင်းတူပါရှိခြင်းလွတ်တယ်။ဖျားခြင်းတူမပါရှိတဲ့အခါမှာဘယ်လိုဖြစ်တာလဲ။ရှုံရှုံချင်းကြောင်ရောက်ရှိနိုင်တယ်။ဘယ်တော့ပါလဲ။ဣတိလလူမျိုးတွေဖျားခြင်းတူမပါရှိတဲ့အခါမှာရှစ်အမြဲတမ်းရှုံနေ။ရှံရှုံတက်တာမှတော့ဆုံးတော့တီလောင်းတီသွားတယ်။ဘယ်လို့ရှင်တော့ဝိငင်စိုးကနေရာယူတတ်တယ်။အဲ့ဒီတော့ကြောင့်ဒီကနေ့ကျွန်တော်မောင်ရှိကပြောတယ်လို့ပဲ။ရှေ့တော်နိုင်မျက်နာရလေမျက်နာရเจ้าကိုအကျွန်ုပ်သိပါမြတ်ကြောင်းကိုတော်ဤလမ်းကိုပြတော်မူပါ။အီလိုမျိုးဒီကိုတော်ဤလူဖြစ်เจ้าကိုစင်ကျင်တော်မူပါ။ကိုတော်တိုင်းမသွားလေအကျွန်ုပ်တို့ကိုအေးအယက်မှပို့တော်မူပါလေ။အကျွန်ုပ်နဲ့ကိုတော်ဤလူတို့ဒီရှေ့တော်နိုင်မျက်နာရသောအကြောင်းဒီအကျွန်ုပ်တို့လည်းကြွတော်မူသောအာဖြစ်တာထင်ရှားပါလိမ့်မဟုတ်လောထို့သောအကျွန်ုပ်နဲ့ကိုတော်၏လူတို့သည်မိကြီးပေါ်မှာရှေ့သမျှသောလူတို့နှင့်ခြားနာရပါဘူးဆိုသည်ဖျားခြင်းထင်ရှားသောပြတဲ့မျက်မှောက်တော်ကတော့နေ့တိုင်းခံစားပြီးတသက်ခန္ဓာတို့ကရှိကြည့်ပါအဲ့တော့ကျွန်တော်တို့တစ်ချင်းတစ်ပုဒ်ဆိုပြီးပါမိမိတက်တာကိုလည်းကျွန်တော်စက္ကန့်နာရမှာဖြစ်ဘူးဝင်တော့နေ့ရက်တိုင်းကိုယ်ရရှိလမ်းပြပူဆောင်ရှင်ဘုရားတည်းဝေနောမြေစင်တိုင်းကျွန်တော်နှလုံးသားအသက်ကိုပုံသွင်းဖို့လိုအပ်တယ်ဆိုမှကျွန်တော်ဒီချင်းကိုကျွန်တော်ဆိုပါဖြစ်တယ်အလုံးမတထမြမှာဝေနောဆိုတဲ့ဒီချင်းကိုကျွန်တော်ဆိုတဲ့အခါမှာစိတ်နှလုံးအကျွမ်းမဲ့တဲ့ဖျားခြင်းစင်မှာကျွန်တော်စက္ကအနံ့ကြအောင်အသက်တဖန်ဖျားခြင်းကျွန်တော်ကိုစကားပြောပြီးဒီနှုတ်ကပတော်တွေကိုလည်းကျွန်တော်နားလေသဘောပေါက်ဖို့ရတယ်ဝေနောရဲ့မာစာကြီးတွေကိုတောင်းချောက်ကြနော်